မင်္ဂလာပါခင်ဗျာခုတင်ဆက်ပေးမှာကတော့မဲကောင်သတင်းဌာနရဲ့အတန်လွင့်သတင်းအစီအစဉ်ဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ23ရက်နေ့တောက်ကြနေညပိုင်းမှာတော့ရှေ့တန်းကလဲကြပီဒီရဲ့ရဲဘော်နှုတ်အတွက်စေဝါလိုအပ်နေတာတောင်ကြီးမှာအာနာပိုင်တွေကလူငယ်တွေကိုဖမ်းဆီးငွေညှစ်နေတာမဲဆိုင်ချောင်းရီတက်ပြီးတာချီလိမ့်မှာရေထက်ကြီးတာစတဲ့သတင်းတွေနဲ့တူရှမ်းပြည်နယ်နဲ့ခြားဒေသကသတင်းတွေကိုပြောပြပါမှာပါလက်ချမ်းမြို့နယ်ခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုအဖွဲ့ကရဲဘော်နူရှေ့တန်းမှာငပြားမိပြီးဖျားနေတဲ့အတွက်စေဝါတွေလိုအပ်နေတယ်လို့ဒီကနေ့စက်တင်ဘာလ23ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်းန်းထွက်နေတဲ့အချိန်ရဲဘော်နူငပြားမိဖျားနေလို့လိုအပ်တဲ့စေဝါတွေကိုပြည်သူတွေအနေနဲ့လူတန်းပေးကြဖို့လဲချာ PDF ကမြစ်တာရက်ခံထားပါဗျ။လဲချာ PDF ဟာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အသီးမှတ်ပြုခံထားရတဲ့လက်အောက်ခံအဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ18ရက်နေ့ညနေပိုင်းကစစ်ကောင်စီတပ်တွေနဲ့လဲချာ PDF တွေတိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်။တောင်ကြီးမြို့နယ်မှာအခုစက်တင်ဘာလအတွင်းမှာရဲနဲ့ရက်ကွက်အုပ်ချုပ်ရေးမှုတွေပေါင်းပြီးလူငယ်တွေကိုဆွဆွဲဖမ်းဆီးငွေညစ်ပြီးမှပြန်လွတ်ပေးနေတာတွေဆက်တိုက်ဖြစ်ပေါ်နေတယ်လို့တောင်ကြီးသတင်းရင်းမြစ်တွေထံကသိရပါတယ်။သတင်းပေးတလန်တွေနဲ့ရက်ကွက်အုပ်ချုပ်ရေးမှုတွေကလူမှုရေးပုဂ္ဂိုလ်ရေးပြဿနာရှိခဲ့မှုတွေကို PDF ထောက်ပံ့သူတွေ NUG နဲ့ CRPA ထောက်ခံသူတွေလို့ဆွဆွဲဖမ်းဆီးခိုင်းတာတွေဆက်တိုက်ဖြစ်နေသလိုပြန်လွတ်ပေးရမှာလဲချင်းချောက်ငွေညစ်ပြီးမှသာပြန်လွတ်ပေးတယ်လို့ရက်ဖက်အဖွဲ့အစည်းဥဆောင်သူဒူးကပြောပါတယ်။အဲ့လိုဖန်စီခံရပြီးတူကို30သိန်းကနေ30,000အထိပေးရပြီးသတင်းမပြတ်အောင်ချင်းချောက်ဖိအားပေးရတဲ့အတွက်စည်ရင်းတိကျရဖို့မလွယ်ဘူးလို့သိရပါတယ်။တောင်ကြီးမြို့ပါဝင်ရှမ်းပြည်နယ်တောင်ပိုင်းမှာနိုင်ငံရေးမှုနဲ့ဖန်စီခံထားရတဲ့နိုင်ငံရေးပါတီတွေနဲ့တက်ကြွလှုပ်ရှားသူတွေစုစုပေါင်း380ကျော်တောင်လေးလုံးအချင်းထောင်မှာရှိနေပြီးလက်တလောမှာထောင်ဝင်စာတုပ်ကင်လည်းပိတ်ပင်ခံထားရပါတယ်။မြန်မာထိုင်းနယ်စပ်မဲဆိုင်ချောင်းရီမြင့်တက်လာတာကြောင့်ဒီကနေ့စက်တင်ဘာလ23ရက်နေ့မနေ့ပိုင်းကတာချီလေးမြို့တာလော့ဈေးထဲမှာရေကြီးနေပါတယ်။တာချီလေးမြို့တာလော့ဈေးထဲမှာဒီကနေ့မနေ့ပိုင်းဆိုင်ဖွင့်ချိန်မှာရေမရှိသေးပဲမနေ့9နိုင်ဝင်းချိန်မှာရေတွေတက်လာတယ်လို့ဈေးရောင်းချသူတူကမဲခေါင်သတင်းဌာနကိုပြောပါရယ်။မဲဆိုင်ချောင်းရီကြီးမှုကြောင့်တာချီလေးမြို့တာလော့ဈေးမှာဒီနေ့ထဲမှာရေကြီးအချိန်မှု9ချိန်ရှိခဲ့ပါပြီ။တာချီလေးမိုင်းတုံနတ်ဆန်ဟိုပုံတောင်ကြီးနဲ့ဟဲဟိုးဒေသတွေမှာနောက်လာမယ့်9ရက်ဝင်းချိန်အတွင်းမိုးကြီးနိုင်မဲ့အခြေအနေရှိတယ်လို့အပြည်ပြည်ဆိုင်ရာမိုးလေဝသစောင့်ကြည့်လေ့လာသူဦးဝင်းနိုင်ကတုံ့သက်ထားပါဗျာ။ချပီနယ်အတွင်းကပြည်သူတွေဟာလက်နက်ကင်တပ်ဖွဲ့အဖွဲ့အစည်းတွေရဲ့တပ်သားတွေစုဆောင်းမှုတွေကိုနေ့စဉ်နဲ့မျှကြုံတွေ့နေရပြီးစစ်ဘေးနိုင်ငံရေးအခြေအနေစီးပွားရေးကြဆင်းမှုတွေကြောင့်ထိုင်းနိုင်ငံနဲ့အိန္ဒိယနိုင်ငံတွေကိုအလုအလုကင်သူတွေတနေ့တခြားပုံများလာတယ်လို့သိရပါဗျာ။ကျေးရွာတွေသာမကမြို့နီးနားကရှမ်းလူငယ်တွေလည်းစစ်သားစုဆောင်မှုနဲ့စာဝင်နေရေးအခက်အခဲတွေကြောင့်အိုးအိမ်တွေကိုပြစ်ပြီးနေစဉ်လိုလိုတာချီလေးလောက်ကင်မူဆဲကနေတဆင့်တရုတ်နိုင်ငံမလေးရှားနိုင်ငံနဲ့ထိုင်းနိုင်ငံတွေကိုတွားရောက်အလုပ်ကင်မှုတွေအရင်ကထက်ပိုများလာခဲ့ပါတယ်။ရှမ်းပြည်နယ်တွင်ကတချို့ဒေသတွေမှာတိုက်ပွဲတွေနဲ့လက်နက်ကင်အဖွဲ့အစည်းတွေရဲ့လူသစ်စုဆောင်မှုတွေကြောင့်တမိသားစုလုံးထွက်ပြေးနေရပြီးတောင်ယာလယ်မြေတွေဟာလည်းစိုက်ပျိုးမဲ့သူမရှိဘဲပစ်ထားရတဲ့အခြေအနေတွေမှာရှိနေပါတယ်။2022ခုနှစ်ဩဂတ်လမှာထိုင်းနိုင်ငံရဲ့နေကြားဆောင်တပ်ဖွဲ့ကခုံးဝင်လာသူတွေနေ့စဉ်100နီးပါးလောက်ဖမ်းမိတယ်လို့ပြောထားပါဗျ။အခုလအတွင်းထိုင်းနိုင်ငံကိုခုံးဝင်ခဲ့တဲ့ရှမ်းပြည်မြောက်ပိုင်းကအမျိုးသမီးတူလေးကားမောက်ပြီးတည်ဆုံခဲ့ပါဗျ။ဒီနေ့အတွက်သတင်းတင်ဆက်မှုကိုဒီမှာရနာပြစေ။မဲခေါင်သတင်းဌာနရဲ့အတန်လွင့်သတင်းစီစဉ်ကိုတနင်္လာကနေတောက်ကြနေ့အထိနေ့လယ်တနာရီမှတစ်ချိန်ည9နာရီမှတစ်ချိန်2ချိန်နားဆင်နိုင်ပါတယ်။အခုလိုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။